Man City အသင်းကြီးပြ Guardiola က Champions League ပြိုင်ပွဲမှာသူတို့အသင်းဟာ6ဒိတ်အဆင့်သာရှိသေးတယ်လို့ဝန်ခံခဲ့ပါတယ်။ Champions League ပြိုင်ပွဲဟာ Man City အသင်းပိုင်ရှင်တွေအလိုချင်ဆုံးအောင်မြင်မှုဖြစ်တယ်လို့ဒီပြ Guardiola ကိုယ်တိုင်လည်း Man City အသင်းနဲ့အတူ Champions League အောင်မြင်မှုရယူခြင်းနေပေမဲ့အခုလိုပြောဆိုခဲ့တာဖြစ်ပါတယ်။လက်ရှိရသည့် Champions League ပြိုင်ပွဲရဲ့ရှုံးထွက်16သင်းအစဉ်ပထမအကြိမ်ပွဲစဉ်မှာ Man City အသင်းကအဝေးကွင်းမှာ Shaw Key ကို3ဂိုး2ဂိုးနဲ့အနိုင်ရထားပြီးဒုတိယအကြိမ်ကိုအင်ကွင်းပွဲစဉ်ကစားရမှာဖြစ်လို့ Quarter Final တက်ရောက်ခွင့်ရဖို့အခြေအနေကောင်းနေပါတယ်။ဒါပေမဲ့ Man City အသင်းက Champions League ပြိုင်ပွဲမှာပိုဆွဲဖို့ရည်ပန်းအစားဆုံးအသင်းတစ်သင်းဖြစ်နေပေမဲ့ဒီပြ Guardiola ကသူ့ရဲ့အသင်းရဲ့အခြေအနေကို Shaw ပေါ်ပြောဆိုခဲ့ရတယ်ဖြစ်ပါတယ်။ဂွာရီယိုလာကချန်ပီယံလိမှာအောင်မြင်မှုအစဉ်လာကြီးမားတဲ့အသင်းတွေနဲ့နှိုင်းယှဉ်ဖို့ဟာစူဖလားတစ်ချိန်လောက်ရယုံနဲ့မဖြစ်နိုင်ပါဘူး။ကျွန်တော်တို့အသင်းကချန်ပီယံလိမှာ6ဒိတ်အဆင့်သာရှိပါသေးတယ်။နောက်ထပ်အနည်း20 30ကြိုးစားရပါအောင်မယ်လို့ပြောခဲ့ပါတယ်။ဒါပေမဲ့ဂွာရီယိုလာကမန်စီးတီးအသင်းအနေနဲ့ဥရောပရဲ့အကောင်းဆုံးအသင်းတွေကိုရင်ဆိုင်ဖို့အမြဲအဆင့်သင့်ရှိနေတယ်လို့ပြောခဲ့ပါတယ်။မန်စီးတီးအသင်းကချန်ပီယံလိပြိုင်ပွဲမှာအမြင့်ဆုံးအောင်မြင်မှုအဖြစ် 2015-2016 ဘောလုံးရာသီမှာစီမီဖိုင်နယ်အဆင့်ကိုတက်ရောက်ခဲ့မှုသာရှိပါတယ်။